ပြည်ပြည်နယ်ဖာပုံကဒေသခံတွေဒီကနေ့မနေ့ပိုင်းမှာတက်မတော်ဘူးစန္ဒဖော်ထုတ်ခဲ့ကြပါတယ်ဖာပုံဒေသခံတွေဟာအစုနှစ်စုခွဲပြီးဖာပုံနဲ့ကမမောင်မျိုးမှာရှိတဲ့တက်မတော်စခန်းတွေရဲ့ရှေ့မှာတွားရစန္ဒဖော်ထုတ်ခဲ့ကြတာပါဒီစန္ဒဖော်ထုတ်မှုမှာကျေးရွာပေါင်း100ကျော်ကလူဦးရေ400နီးပါးပါဝင်တယ်လို့သိရပါတယ်ဒီမိတို့ဒေသကနေတက်စခန်းတွေချုပ်သိမ်းပေးဖို့နဲ့ပြီးခဲ့တဲ
ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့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 
ဒီနေ့ကတော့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